ပညာတတ်သည်ဆိုရ၌မိမိ၏ပညာသည်ဟူသောတန်တဲ့ကိုဖွင့်ထားသူသိထားသူဟူ၍နှစ်မျိုးရှိသည်အခြင်းပညာရှိသည်မိမိ၌ရှိသောပညာကိုသူတော်ဘာတော်အားမဖြန့်ဖြူးနိုင်မဟောကြားနိုင်မရေးသားနိုင်ဖြန့်ဖြူးဟောကြားရေးသားလိုတော်လဲအခြေအနေမပေးသို့ဖြစ်၍ထိုပညာရှိသောပညာသည်သူ့ဖို့သာဖြစ်တော်၍ပညာသည်ဟူသောတန်တဲ့ကိုသိထားသည်နှင့်သာရှင်အတော်ဗုဒ္ဓစာပေကြီးပထမအတွဲမှာမာနရှင်ဆိုတဲ့ဝတ္ထုကိုဖတ်ကြားတင်ဆက်ပေးပါမယ်ခင်ဗျာ။ဆရာရှင်သည်55ဝါရုပတ်လုံးပွင့်ထွန်းတည်ရှိခဲ့ရ၌တောဋ္ဌိပီဇေရဝံအကြောင်းတော်တွင်25ဝါတိုင်းတိုင်းသတင်းသုံးတော်မူခြင်းမှာဆရာရှင်သည်ဟူသောရွှေလမင်းကြီးသည်သာသနာတည်ဟူသောကောင်းငင်၌အစီပင်အထွန်းတော်ဆုံးသောအချိန်များဖြစ်သည်ဟုဆိုရပါမည်။အနာရဝိဇေရဝံအကြောင်းတော်ဝိတာခာယိပုပ္ပါယုံအကြောင်းတော်ကောသလဝိယိမင်းအကြောင်းတော်ကြီးတို့မြတ်ဖြင့်တနေ့တခြားစီရင်တိုးဝလာသောယဟန်တန်ဃာတို့အတွက်မလုံလောက်တော်သောကြောင့်တောထိဝန်းကျင်တွင်ကြောင်းမောင်များစွာကိုတိုးချက်ခဲ့ရပေရာသာသနာတော်ကစုလင်မွန်းကျွန်တို့ဖြင့်တန်သာဆင်အပ်သောကြောင်းများသည်တောထိအားသာသနာကျက်၏အတိဖြင့်သာသနာအလှကိုဖော်ပြနေပြီးသို့ရှိပြီသည်ယင်းကြောင်းမောင်များစွာတို့မှရန်တော်တို့ဒီလေနန်းတဲ့ချိန်တွင်ဆုံးခံခြင်းဆွန့်စားခြင်းနေ့လယ်ပိုင်းညဦးပိုင်းတို့တွင်အကြောင်းမှတကြောင်းသို့စာတင်သွားခြင်းတရားနာသွားခြင်းရရှင်နှင့်သာဝကကြီးများထံသို့အဖို့မြော်သွားခြင်းတို့ဖြင့်လှုပ်ရှားလျက်ရှိကြဝေရာသာဝတိမြို့တော်သည်အစဉ်သဖြင့်သာသနာကျက်သည်သည်ဟုသောတင်ငန်းရောင်တို့ဖြင့်လွှမ်းခြုံထားအပ်ပြီးသို့ရှိတော်သည်သာသနာတော်အင်အားတောင်းတင်းလိုက်ပုံမှာလည်းရရှင်သည်ဟူသောရွှေလမင်းကြီးအားရှင်သာရိပုတ္တရာရှင်မောဂလံရှင်မကတ္တဗစသောထေတိတော်ကမြောက်များစွာတို့ကတောက်ရှုကျဲကြီးများပေါ်မှာခြံရံလျက်ရှိ၏။ယင်းသို့တောက်ရှုကျဲကြီးများပေါ်မှာထွန်းတောက်သောကျဲကြီးများလည်းရှိကြသေး၏။ယင်းသို့သာသနာတော်လာပြည့်ခြင်း၌ပုထိလယဟန်သည်သောတိပီတွင်ထူးခြားစွာထွန်းတောက်သောကျဲကြီးတစ်လုံးတည်းသည်ဘဝဇာအခြေခံကောင်း၍သာသနာတော်တွင်ဆန္ဒတက်ပြင်းသောပုထိလယဟန်သည်ပိရိကသုံးပုံလုံးကိုပို့ပေါ်ပါပါဖြင့်လွယ်ကူစွာဆောင်နိုင်သူဖြစ်၏။သာဝတိသာသနာတော်တွင်ပိရိကသုံးပုံဆောင်ယဟန်အဖြစ်ထင်ရှားကြွယ်ကြား၏။ဘုရားရှင်တပည့်သားသာဝကတို့တွင်ထက်ဝန်းကျင်ပြည့်စုံပြီးသောယဟန်သာမထေရမြတ်များကိုထားအောင်၍တာမန်ပုထုဇဉ်ယဟန်တို့၌ပင်ပိရိကသုံးပုံဆောင်နိုင်သူတို့ပေါ်များလာစွာ၏။တို့ရတွင်ပိဋကသုံးပုံဆောင်နိုင်သည်ဆိုတိုင်းမထင်ရှားမကြော်ကြားတာမန်ပုထုဇဉ်ယဟန်တပါးမြတ်သာဖြစ်သောဟောထိလမထေကြော်ကြားရနိုင်မှုအကြောင်းရှိသည်ပိဋကသုံးပုံဆောင်သည်ပညာရှိသည်ပညာတတ်သည်ဆိုရ၌မိမိပညာသည်ဟူသောတန်တင်းကိုဖွင့်ထားသူသိထားသူဟူ၍နှမျိုးရှိသည်အခြင်းပညာရှိသည်မိမိ၌ရှိသောပညာကိုသူတော်ဘာတော်အားမဖြန့်ဖြူးနိုင်မဟောကြားနိုင်မရေးသားနိုင်ဖြံပြူဟောကြားရေးသားနိုင်တော်လဲဖြံပြူဟောကြားရေးသားလိုသောဆန္ဒတတ်မရှိဖြံပြူဟောကြားရေးသားလိုတော်လဲအခြေအနေမပေးသို့ဖြစ်၍ထိုပညာရှိသောပညာသည်သူ့ဖို့သာဖြစ်တော်၍ပညာသည်ဟူသောတန်တင်းကိုပိတ်ထားသည်နှင့်တူသည်အခြင်းပညာရှိသည်ကမိမိရှိသောပညာကိုသူတော်ဘာတော်ကဖြံပြူဟောကြားနိုင်သည်သင်ကြားနိုင်သည်ရေးသားနိုင်သည်ဖြံပြူနိုင်စွမ်းရှိ၍လဲဖြံပြူသည်ပြန်ပြုံးနိုင်အောင်လဲအခြေအနေကပေးသည်ထို့ကြောင့်ပညာတန်တင်းကိုဖွင့်ထားသည်နှင့်တူသည်ဘုထိလမထေကမိမိပညာတန်တင်းကိုလှပစွာဖွင့်ထားသူသည်ပညာပြည့်ဝရုံမကဥပရိယုတ်ကလည်းခန့်တယ်ပြည့်ဖြိုးသည်အတန်ဩဇာကောင်း၍ရှာအားရှင်းသည်ပြည့်ဝသောပညာတွင်ခန့်သောယုတ်ရည်နှင့်ကောင်းသောအတန်တို့ပေါင်းစပ်လိုက်သောအခါပညာသင်တပည့်တို့ဆွမ်းမတ်အပ်သောဆရာကြီးအဖြစ်သို့ရောက်လာသည်ထို့ကြောင့်သာဝတိသာသနာတွင်ဘုထိလမထေသည်စပေကတိကဆရာကြီးအဖြစ်၎င်းအမိဓမ္မာဆရာကြီးအဖြစ်၎င်းသတ္တင်ပြုံမှုတပည့်ယဟန်မြောင်များစွာတို့၏ပညာရှင်တို့တောက်ဆိုရာပိဋကဆရာကြီးစပေဖခင်ကြီးအဖြစ်၎င်းထင်ရှား၏စပေပို့ချရာတရားဓမ္မသင်ကြားခြင်းဆိုလျင်သာဝတိတစ်မျိုးလုံးမှာရောက်လာကြသောယဟန်တန်ဃာများကိုအပထား၍မ
နိနိကကနှင့်ပညာရှင်တို့တောက်ဆိုရင်းနိနိတရခံယူနိုင်ရန်နိညင်မပြတ်ချံရံလေရှိသောတပည့်ယဟန်ပရိသတ်ပင်လျှင်900 600မြတ်အမြဲတမ်းရှိနေလျာဗုဒ္ဓလမထေရအဖို့စာပေပို့ချက်ခြင်းတို့၌သာတပည့်တန်ဃာတို့အလယ်၌ထင်ရှားယုံမကရဟရှင်ထံတော်သို့နိယံမပြတ်ဆိုသလိုဖူးမြော်သွားရောက်သည့်အခါမျိုး၌ပင်လျှင်လာမင်းကြီးအနည်းတွင်လကလေးတစ်စင်းထွန်းတောင်နေတဲ့ကဲ့သို့၎င်းရွှေတောင်ကြီးအနည်းတွင်ရွှေတောင်ကလေးတစ်ခုကဲ့သို့၎င်းထင်ရှားသည်သို့သောထင်ရှားကြောကြားသူတို့တွင်ထင်ရှားကြောကြားခြင်းနှင့်အတူတွဲကိုဆက်ရောက်လာသောအရာမှာလက်သက်ပကဖြစ်၏ကြောကြားမှုလက်သက်ပကပွားများမှုတို့နှင့်အတူမီကပ်လာတတ်သောအခြားအရာတစ်ခုသည်ကငါမငါဟုသောမာနတရားပင်ဖြစ်ပေသည်မိမိတို့တို့ကျေးဇူးများလာသောဆရာအားတပည့်ယဟန်တို့ကလိုသည်မရှိအောင်ဝိကြီးဝင့်ငယ်အပြုခံရခြင်းရနိုင်စွမ်းသမျှသောပစ္စည်းဖြင့်အမှုသောခံရခြင်းထို့ထက်ကသာသနာတော်၌ထင်ရှားလာသည်ဆိုလျှင်ဝိသကအနာရပိန်တို့လိုစေတနာလွန်ကဲသူဒါယကဒါယကမတို့၏ဝိုင်းဝန်းချီးမြှောက်မှုကိုခံရခြင်းတို့မှာဗုဒ္ဓလမထေရအဖို့တနည်းတခြားမှန်ရစ်ဖွယ်ရာများဖြစ်လာလေသည်။ထို့ကြောင့်ဗုဒ္ဓလမထေရအဖို့အဖို့များစွာထိုက်တန်သောကာတိတိုင်းပြည်ပိုးဖဲ့ကလေးပါဆက်သည့်သင်္ကန်းနှင့်ပရိက္ခယာမျိုးစုံကိုသုံးစွဲကပမောက္ခဆရာကြီးအဘိဓမ္မာဆရာကြီးစာချဆရာကြီးအဖြစ်တနေ့တခြားမန်တဲ့လာပြီးမာနရှင်တို့၏သဘာဝအတိုင်းဥကောင်းသည်တနေ့တခြားမှတ်ထောင်၍လာသည်မျက်မှောင်သည်တနေ့တခြားတင်းမာလာသည်ယင်ဘက်သည်တနေ့တခြားကော့၍တက်လာသည်ပျော့ပျော့အောင်မြင်သောအတန်သည်တနေ့တခြားတင်း၍လာသည်အကျုပ်အားဖြင့်ဆိုသောတပည့်တန်ဃာတို့အလယ်၌ဗုဒ္ဓလမထေရ၏အဝတ်အစင်နှင့်လှုပ်ရှားမှုမှန်သမျှသည်တနေ့တခြားဝင်ကြွားတင်းမာ၍လာခဲ့ပြီ။ဘဝကိုစားချက်၍တတ္တဝါတို့ကိုမျက်လှည့်ပမာလှည့်စားမှမသိလှည့်စားရစ်ပတ်မှမသိရစ်ပတ်တတ်သောတရားသုံးပါးရှိသည်ဟုဘုရားရှင်ဟောတော်မူ၏။ယင်းသုံးပါးတွင်မာနရှိပါသည်။ဤတွင်မှုတနာဆွဲလန်းယူဆမှုအယူဝါဒနှင့်ဝင်ကြွားတက်ကြွားမှုမာနတို့ဖြစ်သည်။မာနဆိုရ၌ပစ္စည်းကုန်ရာထူးကုန်ပညာကုန်အစင်းကုန်စသည်တို့ကြောင့်ငါတကားဟုသောအပေါ်စည်းမှန်လူချင်းအတူတူဟုသောအလဲအလတ်တန်းလူမှန်ကိုရှိမှကိုစားရသည်ဟုသောအောက်တန်းမှန်ဟု၍သုံးမျိုးသုံးစားခွဲကြတော်လဲယင်းသုံးမျိုးတွင်မိမိတို့အစဉ်အားလျော်စွာထွေးရှက်လက်ပတ်ယူနေသောမာနအမျိုးစုံလာသည်နဖူးတွင်ဆိုင်ရင်ကလေးခွေနေသည်ကအစပါးတွင်ခွေလင်လျက်ရှိသောကျင်ဆွဲကလေးရှိနေသည်ကအစမာနသည်မသိမသာခိုးအောင်နေသည်မာနတကားတို့၏တရပူကပညာမာနသည်ပစ္စည်းမှန်သမားသည်ပစ္စည်းကုန်ခန်းသောအခါမန်လျှော့ကြနိုင်သည်ယာရုမန်ရှင်သည်ယာရုမရှိသောအခါမာနအခိုးအငွေတို့ပြက်ပြဲနိုင်သည်အစင်းသမားသည်အစင်းကွယ်သောအခါဥကောင်ရှို၏ပညာဟုသည်ကပြည်သည့်အခါမျှလျှော့ကြသည်ဟု၍မရှိလေလာရှာမိသလောက်ထုတ်တက်မှုသာရှိလျာပညာရှင်ကိုယ်တိုင်ကငကျင်းစီနှင့်ငကျင်းသားကြော်သည်ဆိုပြီးတကယ်တော့ယင်းပညာသည်ဟူသောတတိဖြင့်ထိန်းကုန်မှုရှိမှသာမှန်ကင်းနိုင်သည်တတိမရှိရင်ကသူမတူသောမာနရှိသည်ထို့ကြောင့်တပည့်များစွာတို့၏အတိုင်းအဝိုင်းဒါယကတာကမတို့ချီးမြှောက်မှုကြောင့်အသည့်ခောက်ခဲအဝင်နှဲဆိုတကယ်တော့ပညာရှင်ဗောဓိလမထေရအဖို့တတိကင်းလွန်ကတနေ့တခြားမှန်တက်လာသည်ကိုဟန်အနေထားသွားလာလှူရှားမှုတို့တက်ကြွလာသည်တို့ရတွင်ဗောဓိလမထေရအဘယ်မျှမန်တက်သည်ဆိုစေသူထည့်အစရာထောင်မကမြင်မားလာသည်ညာရှင်ဒီဟုသောညောင်ဝင်ထီးဝန်းအရေးအောက်၌သာမိကိုနေထိုင်ရသည်ဖြစ်လျာဗောဓိလမထေရကိုကံကောင်းသည်ဟုဆိုရမည်ဖြစ်၏အကြောင်းပြုပါထိုနေ့ကညာရှင်မိန်ကုန်းတော်တခွန်းများဖြင့်ဗောဓိလမထေရ၏အခြေအနေသည်အပြောင်းအလဲကြီးပြောင်းလဲခဲ့သည်အခန်းနှင့်ဇေရုံကျောင်းတော်၏ညနေခင်းသည်ယဟန်တို့စီးဝေးရာအချိန်ဖြစ်၏တရားမှန်တဲ့ယဟန်တို့စီးဝေးမိသောအခါဘုရားရှင်ကြွလာတော်မူ၍ပြဿနာကြီးငယ်ရှိလျှင်ဖြေရှင်းပေးတော်မူသည်တရားဟောရန်ရှိလျှင်ဟောတော်မူသည်ဘုရားရှင်ကြွလာတော်မူမည်ယဟန်အချင်းချင်းလည်းချစ်ကြည်စွာတွေ့ဆုံ၍ညီတိုင်းဆွေးနွေးရာအချိန်ဖြစ်၏အစီဝေးသို့ဗုဒ္ဓလမထေရသည်ရံဖန်ရံကရောက်လာ၏ထို့သောသူရောက်လာပုံမှာတနေ့တခြားထူကြလာ၏ထူကြဟန်ကအချိန်နောက်ကျ၍ရောက်လာတဲ့ချင်းဖြစ်ပေသည်အကြောင်းတော်ကထင်ရှားသူများသည်မိမိတို့၏ထင်ရှားမှုကိုပို၍ထင်ရှားအောင်ပြုလုပ်တတ်ကြသည်ဓမ္မတာအတိုင်း
ယံပရိသတ်တို့နောက်ခြံ၍ရောက်လာခြင်းဖြင့်တပည့်ပရိသတ်အချံယံနှင့်သူ၏ရောက်လာခြင်းကိုထင်ရှားစေသည်။ထိုနေ့ကသူရောက်လာသောအခါယရှင်သည်တရားပလင်၌အစဉ်သင့်ရောက်ရှိနေပြီ။ယဟန်များအားတရားဟော၍နေပေပြီ။ထို့ကြောင့်တရားမန်းသက်တွင်ထွင်ဤထသောစီမီအယောင်ဖြင့်ပြောင်ပြောင်လည်သောဖဲ့သင်္ကန်းကိုဝတ်ဆင်ထားသောဟောတိလမထေသည်တပည့်ယဟန်ပရိသတ်၏လှုပ်ရှားမှုသင်္ကန်းသံတသေးသေးတို့၏အလယ်မှလက်အုပ်ချီ၍ယဟန်ပရိသတ်သို့ဝင်ကာမြတ်ရှင်အားရှိခိုးသည်ထိုကမြတ်ရှင်ထံတော်မှဟောလက်ဆတရားစကားကိုခေတ္တရိုက်၍မူချူပစ်လိုက်တဲ့သို့နှုတ်ဆက်မိန်ကွန်းတန်ကိုဗောဓိလမထေကြားလိုက်ရသည်ထိုအမိန်ကအချင်းဤသောဗောဓိလရောက်လာပြီလားဟု၍ဖြစ်၏ထိုအတန်သည်တက်တင်ကြွကြွဝင်ရောက်လာသောဗောဓိလမထေ၏ဥထိတ်သို့မူချူရှစ်စိတ်ခွဲလိုက်တဲ့သို့တုံ့လောက်နာကျင်စီသည်အချင်းဤသောဗောဓိလဟုမြတ်ရှင်ကခေါ်လိုက်ရ၌အတိတ်ပင်များစွာရှိသည်ဝလုံးကောင်းကဲ့သို့နှစ်သာရကင်းမဲ့သောဗောဓိလအလကားဗောဓိလဟုအတိတ်ပင်ပေါ့သည်ရရှင်တော်ထံမှရှုပ်ချမှုအတန်တော်ဟုသည်ကြားရခဲ့ပြီခြင်းဖြစ်သည်ကြားရပြီဆိုရင်လည်းငိုချိုးပြစ်တဲ့သို့ပြင်ထန်သည်လုံလောက်သောအကြောင်းကြီးငယ်ရှိ၍မလွဲမဆောင်သာသည့်အခါမျိုးတွင်မှရှုပ်ချပြစ်တဲ့စကားမိန်ကြားတတ်သည်ယခုဘုရားရှင်မိမိအားရှုပ်ချလေပြီမိမိအပြစ်သည်အဘယ်နည်းတတိလက်သဖြင့်ပညာကုန်မန်းရှိန်တက်မီသောပုထိလမထေသည်စဉ်းစားတတ်သူဖြစ်သည့်အတိုင်းစဉ်းစား၏အချင်းဤသောဗောဓိလဟုသာခေါ်တော်မူလိုက်သည်မှာတော်လာပြီ။မြတ်ပုံမှအချင်းဤသောဗောဓိလဟုခေါ်လိုက်၍မိမိဖို့မြေကြီးထဲတွင်ခွဲဝင်ခြင်းလောက်အောင်ရှက်ဖို့ကောင်းပြီတော်မူဟုလည်းဆက်၍စဉ်းစား၏။အကြောင်းတော်ကအချင်းယဟန်အားမြတ်ပုံမှအချင်းဤသောယောက်ျားဟုဘုရားရှင်ကရှုပ်ချခေါ်ဆိုတော်မူလိုက်၍ထိုရှုပ်ချမှုသည်ဘုရားရှင်ပြင်ထန်ဆုံးသောရှုပ်ချမှုဖြစ်၍ထိုယဟန်ဖို့မျှော်လင့်ချက်ဒီဟုသောနိဗ္ဗာန်တကားပိတ်ပြီးဖြစ်သောကြောင့်သည်တို့ရတဲ့အချင်းဤသောဗောဓိလဟူသောရှုပ်ချခေါ်ဆိုသံဖြင့်ပင်ဗောဓိလမထေအဖို့ရှက်လာသောကြောင့်ထောင်နေသောဥကောင်းသည်ဇက်ကျိုးသည်ပမာငုံရှိုးငိုက်ဆက်ကြသောသည်တိဘောမူမြင်တော်မူသောဘုရားရှင်သည်မိမိတွင်အပြစ်မမြင်ဘဲဘယ်နည်းနှင့်မျှရှုပ်ချစကားဆိုတော်မူမည်မဟုတ်ထိုအပြစ်သည်ဘယ်ပါနည်းဟုသိလုံလာသဖြင့်ငုံရှိုးသောမျက်နှာကိုလျှော့ဝှက်စွာမော့၍ဘုရားရှင်မျက်နှာတော်စီသို့ဖူးမြော်လိုက်သောအခါမိမိကမဟာကရုဏာတော်ဖြင့်ကြည်ရှုလျက်ရှိသည်ကိုတွေ့ရသည်ထိုကဘုရားရှင်ကရုဏာတော်မျက်လုံးတော်ကမိမိကဆုံးမစကားများစွာပြောနေပြီတကယ်သို့ရှိသဖြင့်ဗောဓိလမထေရဖို့မိမိအပြစ်များထင်ငနဲ့ပေါ်ပေါက်လာသည်ဘုရားရှင်သံဃာတော်၏ဗရဏအလုပ်သည်မျက်ဖို့သို့ရောက်ရေးရာရေးဖြစ်ပြီသည်မိမိသည်တန်ត្រာတိဟူသောဝဆင်းရဲဝဲဩကရေးအလျင်မှလွတ်မြောက်ပါရခြင်းအလို့ကနိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းအလို့ကသာသနာပေါင်းသို့ဝင်ရောက်ခဲ့ပြီးမဟုတ်ပါလို့တို့ပါလေမျက်စိလဲကပြိတ္တကသင်္ချာမှုအစစ်၌သာယက်တည်နေမိသည်ရိုးရိုးယက်တည်နေရိုးရိုးယက်တည်နေခဲ့မိုံများမဟုတ်မာနဒီဟုသောမန္တဆိုး၏အလှဲ့အပတ်ကိုခံနေရမိသည်မိမိသည်ဘုရားရှင်ဒီဟုသောသာသနာတော်ဒီဟုသောပညာဒီဟုသောချုပ်မြိန်သောသီးပင်အောက်သို့နေသူဖြစ်ပါလေအသေးကိုစားရသူမဟုတ်ပါတကားဟုသိမြင်လာသည်ထို့ကြောင့်ဘုရားရှင်၏ယင်းသို့ရှုပ်ချခေါ်ဆိုမှုမိန်ကွန်းတန်တကောမျှသည်မိမိဖို့အမောင်တို့အတွင်းဝင်ပိတ်လောင်ထအပ်သောတကားကြီးကိုဖွင့်ပေးလိုက်သလိုဖြစ်၍သွားကတပည့်တော်သိပါပြီဘုရားမျက်စိအလဲပြောက်ပါပြီဘုရားဟုတန်ဝေကအတိပြေသောစိတ်ထားဖြင့်ဝမ်းထဲမှရှောက်ထားလိုက်သည်သိခဲ့လျင်ဗောဓိလမထေရဖို့မျက်ဖို့ဤတကယ့်အလုံးစခန်းသို့သာတလှန်ကူးပြောင်းဖို့သာရှိတော်သည်မျက်ဖို့ဤအလုံးဟူသည်ပြိတ္တကတွင်ရှိသည်မှန်တော်လဲတကယ်အလုတ်ဤမီးစနစ်မှာတကယ်လုဟုသူများထံတွင်ရှိသည်စာဟုသည်အတွေ့အသည့်ဒီဟုသောဝိဇ္ဇာပိုင်းများဖြစ်၏ဆရဏဒီဟုသောတကယ်ကျင့်သုံးသူတို့ထံတွင်သာရှိသည်ရှင်သာရိပုတ္တရာကဲ့သို့သောပညာထောင်တို့ပုဂ္ဂိုလ်ကြီးများပင်တကယ်အလုတ်စခန်းဝင်ရ၌ဘုရားရှင်ထံတော်မှစနစ်ကြသောနိဗ္ဗာန်လမ်းညွှန်မှုကိုရယူတော်မူရပါသည်ထို့ကြောင့်မိမိသည်တရားအလုတ်စခန်းသို့ဝင်ဖို့ရန်တကယ်တရားရှင်လုံငန်းရှင်တို့ထံ၌တရားတောင်းခိုင်းရမည်။ကမ္မထံတောင်းရမည်ဟုပေါထိလမထေဆက်၍စဉ်းစား၏။ဘုရားရှင်သည်မရေမတွက်နိုင်သောတပည့်ယဟန်တို့အားတရားအထောက်မှုနိလန်းများစွာကိုဇယိုက်အားလျော်သောသုံးသပ်၍ပြတော်မူခဲ့၏။ပြတော်မူမည်ဖြစ်သည်။ထို့ဆိုလျှင်မိမိသည်လည်းဤအစည်းအဝေးအပြီး၌ဘုရားရှင်ထံတော်တွင်လိုအပ်သောတရားနိလန်းကိုတောင်းခံမည်ဆိုကရမည်သာဖြစ်၏။တို့ရတွင်
တပည့်တော်မအသက်အဝကြီးသောဗောဓိလမထေရဖြစ်ဤသို့ကမဖြစ်နိုင်ပေ။တပည့်ယဟန်များရှိတွင်ဘုရားရှင်ထံတော်၌တရားတောင်းလိုက်လျှင်တရှိသည့်အခြေအနေကိုအပြောင်းအလဲကြီးပြောင်းလဲလိုက်တဲ့ကဲ့သို့ရှိမည်ဖြစ်သောကြောင့်အနောက်ရှက်များစွာဖြစ်လာကိုရှိပေသည်။တပည့်တော်အားချဖို့နေဆဲစာပေကိုဖြတ်တော်၏၎င်းတရားဓမ္မတို့တွင်ရောက်ဆဲအမှုကိစ္စများကို၎င်းသစ္စိန်ညှို့ချို့တဲ့ကဲ့သို့ဖြတ်တော်ပြစ်လိုက်ခဲ့လျှင်အတားစီအနောက်ရှင်မျိုးစုံဖြစ်ပေါ်လာမည်မှာမောချဖြစ်၏။တန်ရောစဉ်ဟူသည်ကျက်ပြန့်လင်းကျက်ပြန့်သလောက်ဖြန့်ရတောက်ရခက်လာပါရကားဟုလဲပေါထီလာမထေယခုမှစဉ်းစားမိသည်။ထို့ကြောင့်မိမိဖို့ဤနှောင်ရိုးအတော်တော်မှလွတ်မြောက်ဖို့ရန်အခြားနည်းလမ်းကိုရှာကြံရပါမည်။ဤမြပွင့်လင်းလေရှိသောသာသနာတော်၌မိမိလိုအပ်သောတရားနည်းလမ်းကိုပေးနိုင်စွမ်းသောသူတော်ကောင်းတို့သည်ပေါ်များလာစွာ၏။မိမိသည်ဤကိစ္စရပ်ကိုရင်ဝတ်တွင်လှမ်းဆူးနေသူကဲ့သို့အစောတလင်ဆောင်ရွက်ရပါမည်။ဘုရားရှင်၏နောက်တစ်ချိန်ရှုပ်ရှားမှုကိုမခံနိုင်။ယင်းတို့လင်ဗောဓိလမထေရဖို့ဘုရားရှင်၏ဆုံးမခြင်းအောက်တွင်မိမိဗရာဏအလုပ်တို့စဉ်းစားရသောကြောင့်ယနေ့တန်ခါအစီဝေတွင်ဘုရားရှင်၏တရားတော်ကိုမျှမနာကြားနိုင်တော့ဘဲအစီဝေပြီးသောအခါဘုရားရှင်အားရှ िख ိုးပြီးနောက်အလားတူကကဲ့သို့ယင်ကော့ကော့ဥထောင်တော်မဟုတ်တော့ဘဲခြားသောဥကောင်းတွင်ဓမ္မတန်ဝေကအပြည့်ဖြင့်မိမိလုပ်ငန်းအတွက်ရှေ့ချေလန်းအလုပ်ကိုစဉ်းစားရင်းမိမိကြောင်းတို့ပြန်ခဲ့သည်အကြံဉာဏ်တစ်ပည့်ယဟန်များသည်မိမိတို့ဇာယိမသားရသောအခြေကြောင့်တိတ်ဆိတ်စွာလိုက်ပါလာကြသည်ဗုဒ္ဓလမထေရစဉ်းစားကွက်သည်ကြောင်းတို့မရောက်မီမှာပင်အချက်ပိုင်းပိုင်းရရှိပြီထို့စဉ်းစားချက်ကတဝတိမှယူဇနာ120ခန့်ဝေးကွာသောမြတ်ကန္တာတော်ရစခန်းတွင်ယဟန်30ခန့်ရှိသည်ထိုယဟန်တို့သည်ပရဏဖြစ်သောတရားအလုပ်ဖြင့်ပြောမွေ့တရင်သုံးနေကြသည်ဟူသောတရင်တရက်ကိုရှင်းမစွာကကြားသိထားခဲ့သည်ဝေဝေသောအရက်သို့သွားမှနောက်ပိုင်းတန်ရောစဉ်များကင်းပြတ်ကြမည်ထို့ကြောင့်မြတ်ကန္တာတောရသို့သွားမည်ဟုဆုံးဖြတ်ချက်ချနိုင်မှုပင်ဖြစ်ပေ၏နောက်တနည်းနန်းပိုင်းစာတင်ချိန်၌ရောက်လာသောတပည့်တန်ခါများကိုထုံးစံတိုင်းဟမ်းမပြတ်စာပေပို့ချပေးသည်စာတင်ချိန်ပြီးသောအခါမိမိကျန်းစီတိုင်းသင်္ကန်းပရိက္ခာကိုယုတ်ကြည်ပြင်ဆင်ပြီးနောက်တရုတ်ရုတ်တဲတဲထပ်၍ပြန်ညာသောတပည့်တန်ခါများအကြားသို့ရောဝင်လိုက်သည်။ထို့နောက်မိမိကျောင်းစီသို့ပြန်ညာသောတန်ခါများနှင့်အတူရော၍ကျောင်းဝင်းမှအမှတ်မဲ့ထွက်သည်။ထို့နောက်တွင်ကရည်မှန်းထားသောမြတ်ကန္တာတော်ရစီသို့တချောင်းလီသောစိတ်ဖြင့်ဥတီထွက်ခွာသွားလေတော့သည်။မြတ်ကန္တာတော်ရသည်ယူဇနာ120ခန့်ဝေးသည်ဆို၏ဝေးပါစေ။ဘုရားရှင်သည်ဤလိုအကြောင်းပေါ်လာလျှင်တဲ့ဘယ်ယဟန်အတုယူနိုင်စေသောငါယူဇနာ60ဝေးกว่าသောရာဇဂျိုမှကပိလနေပြည်တော်သို့ခြေချင်းခရီးထွက်ကြွခြင်းဖြင့်နမုနာပြတော်မူခဲ့သည်မဟုတ်ပါလော။ရရှင်ကဲ့သို့သောမင်းသားယဟန်သည်ယူဇနာ60သွားနိုင်ခဲ့ပြီးမိမိသည်ယူဇနာ120ကိုအဘယ်ကြောင့်မသွားနိုင်မည်နည်းဟုအာမန်ကိုတင်လိုက်သည်။ခံတော်တို့နှင့်လံခီးတွင်မင်းရင်မြန်ရင်သလုံးမြင်းကောင်းကိုအရင်တည်ရင်ဖြင့်ရကံသာတော်ရသူတော်ရနေဟန်းတို့နေကမထန်းအလုတ်ပြီး၍ညနေသောနေ့တန်နားနေကြသည့်အချိန်ကောင်းတွင်ပင်ဖောထိလမထေရောက်ရှိသွား၏တော်ရသူဖောထိလမထေဝင်ရောက်လာစဉ်ကပင်တော်ရယဟန်းတော်တို့ကလှမ်းမြို့ကြည့်ရှုနေကြသည်အနည်းတို့ရောက်၍ဖောထိလမထေမှန်သိရသောအခါအံ့အားသင်ကြသည်အံ့အားသင်ခြင်းနှင့်အတူဖွမ်းမြောက်ဝမ်းသာကိယူကြိုးစိုးသည်တပိတ်ပရိက္ခာကိုလှမ်းယူကြသည်နေရာထိုင်ခြင်းပေးကြသည်မြင်စဉ်ကပင်ဗုဒ္ဓလမထေမှန်သိကြခြင်းမှာဗုဒ္ဓလမထေသည်သာသနာလောကတွင်ပိဋကတ်သုံးပုံးဆောင်ဓမ္မကတိကပညာရှင်ကြီးအဖြစ်ထင်ရှားသောကြောင့်ဖြစ်သည်။အာအသိညာခြင်းမှာနေပြည်တော်၌ဘုံတော်ကိုကြည်စွာအတိုင်းဝိုင်းများစွာဖြင့်တမာမာရှိနေခဲ့သောထိုကိုယ်တော်ကြီးသည်ခီးဝေးကွာ၍လူသူတိတ်ဆိတ်သောမိမိတို့တော်ရသည်ရောက်လာခြင်းကြောင့်ဖြစ်သည်။ဝမ်းမြောက်ကြခြင်းမှာမာနအဖို့ငွေကင်း၍သိချင်ရင်ဟောသောတွင်ပင်ဖြင့်တပည့်တပန်းတဦးတလီမြတ်မပါပဲဤတော်ရသူရောက်လာခြင်းမှာအခြားကိစ္စမရှိနိုင်ဧကန္တဗရဏဖြစ်သောတရားအလုံးတွင်ရောက်လာခြင်းဖြစ်ကြောင်းသိရသောကြောင့်ဖြစ်သည်ဗုဒ္ဓလမထေရကိုတော်ရယဟန်တို့ကသာကြည်ကြည်သာသာကြိုဆိုကြသည်မဟုတ်မြတ်ကန္တာကလည်းမိမိဘဝင်းကျင်ဖြင့်ထွေးပိုက်စီကျူသည်အကြောင်းကမြတ်ကန္တာသည်အမိနှင့်လိုက်လျောအောင်ပင်ကြည်လင်ပါရလာသည်မြတ်ကန္တာ၏စိတ်ညူသောရေပြင်တွင်ကြံမျိုးစုံတို့သည်အလှကွန်ရက်ကိုချဲထားသည်ကံစက်မြေပြန့်သည်ကြောက်ခဲတစ်ထပ်သက်တစ်ထပ်ဖြင့်ပြန့်ပြူးညင်ညာလာသည်ယင်းမြေပြန့်မှမကြီးလုံးမငယ်လုံးသော
တောသဘင်တို့မှလည်းပြုပြင်ဆိုင်ပြုထားသည့်အလားညီညာလာသည်။ယင်းသဘင်များအကြတော့တွင်တန်ရှင်သောကမ္မထံကြောင့်များကိုအစီအီတွေ့ရသည်။ထို့ကြောင့်ဗောဓိကမထေရဟုတောရယဟန်တို့၏ငြိမ်းအေးသောအသွင်အပြင်ကိုတွေ့ရ၍စိတ်ငြိမ်းချမ်းရအောင်သာမကညကန္တာတောရဝင်းကျင်ကလည်းမိမိစိတ်နှလုံးကိုငြိမ်းချမ်းမှုအပြည့်ဖြင့်ဆွဲဆောင်နေသည်လို့ရှိပေသည်။ဗောဓိကမထေရဟုဘုရားရှင်ရှေ့တော်၌ပင်တစ်ချောင်းနီးသောနှလုံးဖြင့်စိတ်ဓာတ်ထက်သန်ခဲ့မှုဖြစ်သည့်အလျောက်ဓမ္မယုံရှိတောရမထေရကြီးများတံဝတ်တော်၍စကားပဋိသန္ဓာယအနေငယ်ပြောဆိုပြီးသည့်နှင့်တပြိုင်နက်တပည့်တော်အားတနာသဖြင့်သန္ဓရာဝတ်မှထွက်မြောက်ရာတပည့်တော်နှင့်သင်လျော်သောတရားကိုပေးသနာတော်မူပါကုန်ဗျာလို့လျှောက်ထားတောင်းပန်လိုက်သည်ထိုအခါအကြီးဆုံးသောတောရမထေရကအလိုလေးတပည့်တော်တို့ကအရှင်ဘုရားကိုတရားပေးရမှာလားတိခံတော်မူပါအရှင်ဘုရားအရှင်ဘုရားသည်ပြိတ္တကသုံးပုံကိုဆောင်သူဖြစ်ပါသည်ထင်ရှားသောပေါမောက်ခါကြီးဖြစ်ပါသည်အဘိဓမ္မာဆရာကြီးလည်းဖြစ်ပါသည်တကယ်ဆိုတော့တပည့်တော်များကသာအရှင်ဘုရားထံမှဒေသနာတော်တစ်စုံတစ်ရာကိုကြားနာသိယူကြဖို့ရှိပါသည်တိခံတော်မူပါဟုပြန်လည်မိန့်ကြားလိုက်သဖြင့်ဒီတစ်ချိန်အံ့အားသင့်သွားရသူမှာဗောဓိလမထေရဖြစ်နေတော်သည်ယင်းသူမထေရကြီးကညှင့်ပယ်လိုက်သဖြင့်ဗောဓိလမထေရဖို့အကူရမယ်ဖြစ်ရတော့မတတ်ပြာရခတ်သွားကကျန်သောအချမထေများသို့အလားတူတရားလျှောက်တောင်းသောအခါကျန်သောမထေတို့ကလည်းမထေကြီးအလားတူပင်ဝဋ္ထိလမထေကြီးပညာကုန်ကိုဖော်ပြရင်းညင်ပယ်တော်မူကြသည်တောရမထေတို့ညင်ပယ်မှုကြောင့်ဝဋ္ထိလမထေဖို့ဟန်ပြက်လောက်အောင်ပင်တုံ့လှုပ်လာသည်မိမိဖို့ကိုယ်ကိုယ်အားထားရရှိမှရှိပါတော်မူလားဟုဆိုရင်၍လာသည်ထို့ကြောင့်အရှင်ကောင်းတို့တပည့်တော်အားသနာတော်မူကြပါသနာသဖြင့်တန္တရာဝတ်မှာကဲတင်တော်မူကြပါအရှင်ဘုရားတို့ကိုအကူကြီးစွာတပည့်တော်ရောက်လာခြင်းဖြစ်ပါသည်တပည့်တော်အားဖြစ်စီတော်မူကြပါလေရှင်ဘုရားတို့လို့တုံ့လှုပ်စွာလျှောက်ထားလိုက်သည်ထို့အတန်တွင်အကူရရှာ၍ရမှရပါတော်မူလားဟုဆိုရင်းနှင်းကြည်ကွဲတံတွင်တိတိသာသာပါရှိလာသည်တောရယဟန်းများကယင်းတို့ညင်ပယ်နေရ၌ပြေဝက်ချက်တည်းရှိပေသည်စင်စင်အပြင်မြတ်ကန္တာတောရယဟန်းအလုံးသည်ယဟနာကြီးဖြစ်ကြပါသည်ဖြစ်သည့်အလျောက်စေရနာအပြည့်မေတ္တာအပြည့်ကရုဏာအပြည့်ရှိကြပါသည်တို့ရတွင်ယုတ်တည်းညင်ပယ်နေခြင်းအကြောင်းမှာဗောဓိလမထေရသည်ခီးရောက်မဆိုင်ပင်ပန်းနေသူဖြစ်သည်စိတ်အနေအထားမှာလည်းအလွန်ထက်သန်ညင်ကြွလွန်နေသည်ထို့အပြင်ဗောဓိလမထေရသည်ပညာမာနကြီးခဲ့သူဖြစ်ရာကြီးမားသောမာနကိုနှိမ်ချိုးလာပါသည်ဆိုသည့်တိုင်အောင်စိတ်ထားမှန်သို့ရောက်စီရှိသည်လို့ကြသည်သည်ဤလိုအခြေအနေမျိုးဖြင့်စိတ်ထားညင်ကြွရင်ခီးပန့်ရလာသောဘာဟိရဒါရုစီယသည်ဘုရားရှင်တန်တော်တွင်အလောရကြီးတရားတောင်းသောအခါဘုရားရှင်ကိုယ်တိုင်နှစ်ကြိမ်တိုင်တိုင်ညင်ပယ်တော်မူပြီးနောက်မှာဒိဋ္ဌိဒိဋ္ဌမတ်တန်တရားပေးသည့်ထုံးရှိခဲ့ဟုဒီမဟုတ်ပါတော့ယခုဗောဓိလမထေရကဘာဟိရဒါရုစီယတဲ့ပညာမာနအခန့်တွင်ပို့၍ရှိနေခဲ့သည်ဖြစ်သည်တို့နှင့်ဗောဓိလမထေရကတို့ရယဟန်တပါးပြီးတပါးသို့အထက်ထက်လျှောက်ထားတောင်းပန်ရင်တရားမပေးကြ၍ဝမ်းနဲ့ကြည်ကွဲတယ်အတိဆက်ရောက်လာတော့အခါမှာမထေကြီးကဗောဓိလမထေအရှင်ဘုရားကြီးမားသောဆန္ဒကိုတပည့်တော်တို့သိရပါပြီယခုကအရှင်ဘုရားအားတရားနည်းလမ်းကိုပေးနိုင်သောဆရာကိုညွှန်ကြားပါမည်အရှင်ဘုရားစေရေးချမ်းသာရှိပါစီလောထိုဆရာဒီကဒီကကြည်လင်အစုံသုံးကြောင်းတို့သတင်းသုံးသူသည်ထိုဆရာကအရှင်အားတရားပေးပါလိမ့်မည်ကြွားတော်မူပါဟုညွှန်ကြားလိုက်သည်ထို့ကြောင့်ဗောဓိလမထေရဖို့ညှို့ငယ်သောအမူအရာမှရှင်လန်းဝမ်းမြောက်သောအမူအရာသို့ချက်ချင်းပြောင်းသွားကမထေရကြီးညွန်ကြရာအစွန်ကျောင်းစီသို့ချက်ချင်းသွားခဲ့သည်။ကန့်ဆက်ရှိထိုကျောင်းကလေးရှိသူရောက်သောအခါသမထမ်းကျောင်းအတွင်းမှကိုရင်လေးတစ်ပါးကြွဆင်းလာသည်ကိုတွေ့ရသည်။ဗောဓိလမထေရဖို့ကိုရင်ငယ်ကလေးကိုတွေ့ရသောကြောင့်ပထမသောအံ့အားသင့်သလိုဖြစ်သွားမိသည်သည်။တို့ရတွင်တောရမထေရကြီးကတည်တည်ရှာရှာညွန်ကြားလိုက်သူလည်းဖြစ်သာသနာတော်၌ဘုရားရှင်ကိုယ်တိုင်ကြီးကျူးရလောက်အောင်အစွမ်းတတ်သောသာမဏေတို့ရှိနေသည်ကိုလည်းသတိရသဖြင့်ထွက်ကြွလာသောသာမဏေငယ်အားဥဟောင်းကောင်ကလက်အုပ်ချီ၍အယူအသေးပြုလိုက်သည်စိစစ်တော်ကမြတ်ကန္တာတော်ရမှာဤသာမဏေငယ်သည်လည်းယဟန်ကိစ္စပြည့်စုံနေပြီဖြစ်သောယဟန်နာအရှင်မြတ်ပေသည်ယဟန်နာကိုရင်လေးဖို့တော်ရမထေကြီးတို့ကဗုဒ္ဓိလမထေအားမိမိထံတရားတော်ဆေလွတ်လိုက်သည်ကိုသိပြီထို့ကြောင့်တရားပင်အစီအစဉ်တွင်အစင်းသင်ဖြစ်စီရင်ကြောင်းအပြင်သို့အသင်ထွက်ကြွနေခြင်းဖြစ်သည်ဗောဓိလမထေရကလက်အုပ်ချီ၍မိမိအားအယုဒေပြုသည်ကိုတွေ့ရသောအခါကိုရင်လေးကတိခဏတော်မူပါအရှင်ဘုရားအရှင်ဘုရားတို့သည်
တပည့်တော်တဲ့အတ္တဒိက္ခလည်းကြီးပါသည်ပညာလည်းကြီးပါသည်သိက္ခာတော်မူပါဟုလျှောက်ထားသောအခါဝဋ္ဌိလမထေရကအတ္တဒိက္ခကြီးသည်မှန်ပါ၏တို့ရတွင်တပည့်တော်သည်ကိုရင်လေး၏ကြီးမြတ်သောတရားကိုပူဇော်ခြင်းဖြစ်ပါပေသည်ထိုတရားကိုသန္တရာမထွက်မြောက်လို့သောတပည့်တော်အားချီးမြှင့်ပေးသနာတော်မူပါအရှင်ဘုရားလို့လျှောက်ထားတောင်းပန်လိုက်သည်ကောင်းပါပြီရှင်ဘုရားအရှင်ဘုရားအားတရားပေးရန်တပည့်တော်ဤဆရာမြတ်တို့ကညွှန်ကြားလိုက်သည်ကိုနားလည်ရပါသည်အရှင်ဘုရားအတရားနိလန်ပြပါတော်မူသို့ရာတွင်တရားအလုံးနှင့်စီကံတည့်ရရှိပါသည်ထိုစီကံမှာတရားပေးသောဆရာ၏ညွှန်ကြားမှုကိုတပည့်ဖြစ်သူကတသက်ဝေမသိမ့်လိုက်နိုင်ရခြင်းဖြစ်ပါသည်ထို့ဖြစ်၍အရှင်ဘုရားသည်တပည့်တော်၏ညွှန်ကြားချက်ကိုလိုက်နာနိုင်မှာကတရားပေးနိုင်ပါလိမ့်မည်ဘုရားတော်ကောင်းကိုရင်ကိုရင်ညွှန်ကြားသမျှကိုဥလည်းမတုံလိုက်နာပါမည်ကိုရင်ကမိဘုံတို့ဝင်ရမည်ဆိုသောပင်တပည့်တော်သည်မဆိုင်မတွားမိတို့ဝင်ရန်အစဉ်သင့်ဖြစ်ပါသည်။ကောင်းပါပြီအရှင်မြတ်အားမိတို့မူကားအဝင်မခိုင်းပါတို့ရတွင်ရေတို့မူဆင်းခိုင်းရပါလိမ့်မည်။အရှင်ဘုရားကြီးဤဝေယုံတိုင်းသောပုံစံဖြင့်ကိုဟံမပြတ်စေဘဲဤကံအတွင်းသို့သက်ဆင်းတော်မူပါလော။ဤကိစ္စအတွက်ပင်လျင်ကြိုတင်ပြင်ဆင်သည့်အနေဖြင့်မထေရကြီးတို့၏အလိုကိုတည်သောကိုရင်လေးကဗုဒ္ဓလမထေအားမြတ်ကန္တာကန်းဆက်သို့ဆင်း၍ကျိုးဆိုခြင်းဖြစ်သည်။သာဝတိတွင်ပညာဉာဏ်ဝင့်မှုကြီးမားခဲ့မိသောဝဋ္ဌိလမထေရအားတောရမထေရတို့အဖို့မရှင်းမလင်းဖြစ်စေသေးဟန်ဒူသည်။မရှင်းမလင်းဖြစ်ဖို့ရန်တက်တည်တက်ကာရအကောင်းထဲကလည်းရှိနေပေသည်။အကြောင်းကဝဋ္ဌိလမထေရအဖို့နေ့စဉ်ဝိယုံမြဲသောအတိုင်းအဖို့များစွာထိုက်တန်လာသောကိုယုံဘိုးတင်ကန်းတို့အပေါ်တွင်ဂရိဘာနှစ်ထပ်တင်ကန်းကြီးတို့ဖြစ်ပေဤတောရသို့ရောက်လာခြင်းဖြစ်ပေရာအဝိစင်ဖြင့်ပါလွားတက်ကြွမာနအရှိန်သည်ဤတော်ရသို့ပင်ပါလာပြီသို့ရှိပြီတော်သည်တို့ရတွင်ကမ္မထန်စရာကိုရင်လေးကအမိတ်ပေးလိုက်သည်နှင့်တပြိုင်နက်ဗုဒ္ဓိလကိုရောကြီးခမအဖို့ရန်သင်္ကန်းများဝိယုံလေးတန်းလန်းနေမည်အနည်းရှိမြတ်ကန္တာရေကန်တွင်သို့မတော့မဆုတ်ဆင်းရှာ၏တော်ပါသည်ရေကန်သို့ဆင်း၍သင်္ကန်းဆက်သို့ရေထိလူလူအနေ၌ပင်ကိုရင်လေးထံမှအရှင်ဘုရားပြန်ကြွခဲ့ပါလောဟုသောအသံကိုကြားရသည်ဖြင့်မြတ်ကန္တာမှပြန်၍တက်လာကကိုရင်လေးရှိတွင်ကျိုးနွန်သောအမူအရာဖြင့်ရက်သည်ထိုကကိုရင်လေးကအောက်ပါတိုင်းတရားပေးအပ်ဟောကြားသည်အရှင်ဘုရားအရှင်အားတခုသောဥပမာဖြင့်တရားပေးအပ်ပါမည်တခုသောတောင်ပေါ်ကြီးတွင်ကဲပေါက်6ခုရှိသည်ဆိုကြပါစို့ဖွကြီးတစ်ကောင်သည်ကဲပေါက်တစ်ခုမှတောင်ပေါ်အတွင်းသို့ဝင်သွားသည်ယင်းဖွကြီးကိုဖမ်းလို့သောသူသည်ကဲပေါက်5ခုကိုအလုံးပိတ်ပြီးလျှင်6ခုမြောက်သောကဲပေါက်ကိုတူးဖြိုဖျက်ဆီး၍ခံယူရပါလိမ့်မည်အရှင်ဘုရားဤခန္ဓာကိုယ်ကြီးကတောင်ပေါ်ကြီးသည်မျက်စိနာနှာခေါင်းရှာကိုယ်စိတ်ဝိညာဉ်ဟုဆိုအပ်သောတကား၆ခုတို့သည်ကကဲပေါက်၆ပေါက်တို့သည်စိတ်ဝိညာဉ်သည်ကဖွကြီးသည်စိတ်ဝိညာဉ်သည်ကိုယ်ခန္ဓာ၏တကားပေါက်လည်းဖြစ်၏အဖမ်းရခက်လာစွာသောဖွကြီးလည်းဖြစ်၏အရှင်ဘုရားထိုဖွကြီးကိုဖမ်းယူလိုသောယောဂီသည်မျက်စိနာစသောတကားပေါက်များကိုအလုံးပိတ်ဆို၍စေဝိညာဉ်တကားပေါက်တစ်ခုကိုသာဖွင့်ထားကတတိတိဟူသောလက်နှင့်ဖြင့်တူဖြူဖမ်းယူရပါလိမ့်မည်။အရှင်ဘုရားဖွ့အသွင်ဆောင်လျက်ရှိသည့်အစဉ်အတန်းအနက်အရသာအတွေ့အထိဟူသောပြင်းပအာယုံစိုးအမျိုးမျိုးတို့သည်စေဝိညာဉ်တည်းဟူသောယင်ကိုယ်သာရှိကမျက်စိနာစားသောကေပေါက်မျိုးစုံမှဤခန္ဓာကိုယ်တောင်ဝကြီးအတွင်သို့ဝင်ရောက်ကြကုန်၏။နောက်ဆက်ဖြစ်စီကြကုန်၏။ဘဝကိုချက်ထွင်ကြကုန်၏။ယင်းတရားစိုးတို့မဝင်ရောက်နိုင်စေသောငါတမ်းမြင်ကာစီနိုင်သောလက်နှင့်ကောင်းမှု၏တစ်ခုသာရှိသည်ဤလက်နှင့်သည်ကတတိတည်းအရှင်ဘုရားဘုရားရှင်သည်တတိကိုသာလျှင်အထုပြု၍ဟောတော်မူ၏မမေ့မလျော်သောတတိဖြင့်ပြည့်စုံကြကုန်လောဟု၍နှင့်ရန်မပြတ်ဟောကြားတော်မူသည်ထို့ကြောင့်သန္တရာမလွတ်မြောက်လို့သောယောဂီအဖို့တတိတည်းသာလျှင်ထွက်မြောက်ကြောင်းလက်နှင့်သည်တတိတည်းသာလျှင်မိမိကိုယ်ပိုင်ဥစ္စာသည်ထို့ကြောင့်အရှင်ဘုရားတတိကိုလက်ကင်ပြုတော်မူပါ၏အယုံ၅ပါးတို့၏ဝင်ရောက်ရာကေပေါက်၅ပေါက်ကိုတတိတိဟူသောလက်နှင့်ဖြင့်ပိတ်တော်မူပါသည်ဖွင့်ထားသောစိတ်ဝိညာဉ်ကေပေါက်မှာတတိတိဟူသောလက်နှင့်ဖြင့်အသင့်ဆောင်ထား၍အဖမ်းရခက်လာစွာလှုပ်ရှားပြေးသွားရသောစိတ်ဝိညာဉ်ဖွကြီးကိုဖမ်းတော်မူပါသည်ဤကအင်းငင်းမှုနိဗ္ဗာန်တကားသို့ဝင်ရောက်ရာတရားပါသည်ပညာဉာဏ်အခြေခံကြီးပြီးသောဗုဒ္ဓလမထေရဖို့ကိုရင်လေး၏တရားတော်၌ပင်လူအပ်သောတရားလုံငန်းအခြေသို့သက်ဝင်နိုင်သည့်ဖြင့်တရားကိုနာယူရင်းပင်တကယ့်အလုပ်စခန်းကိုထူထောင်ပြီးဖြစ်ခဲ့ပြီးရာတရားအဆုံးတွင်
မိသည့်အခါကမျှမခံကားမတွေ့ကြုံခဲ့ရဘူးသောစိတ်ဓာတ်ငြိမ်းအေးမှုအရာသာကိုသိသည့်သာသာစိုက်ရောက်ခံစားရသည်။ထိုကပညာရှိဟူသည်မိမိ၌ရှိသောပညာကိုအသုံးဝင်အောင်ချလိုက်ရမည်။အသုံးချရနိုင်လဲငြိမ်းအေးမှုအတွက်အခေါင်ဖြစ်သောဘာဝနာလုပ်ငန်း၌အသုံးချနိုင်စေရမည်ဟုယရှင်ဟောကြားတော်မူသောတရားတော်မှာမှန်လာပါကားဟုယခုမှလက်တွေ့သိရှိကာဘုရားရှင်သို့ရည်မှန်း၍အကြိမ်ကြိမ်ဥညွတ်တော်မူသည်။ထို့နောက်တွင်ငြိမ်းအေးသောဆရာတစ်ဘက်နှစ်ယောက်တို့သည်မြတ်ကန္တာတောရဓမ္မယုံမှစောင့်နေလျက်ရှိကြသည်။ငြိမ်းအေးသောတောရယဟန်တော်များနှင့်အတူသွားရောက်ပူပေါင်းလိုက်ကြလေ၏။ဗီဒီယိုကတော့ဒီမျှပါပဲ။ဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်စရာအကြံပြုစရာရှိတယ်ဆိုရင် comment မှာရေးထားခဲ့လို့ရပါတယ်။ဒီဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင် like and subscribe နှိပ်ထားခဲ့ပေးဖို့ကိုလည်းတောင်းဆိုကြပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကိုစိတ်နှပြချမ်းသာကြပါစေ။